Salam, salam, hallelujah, hallelujah. Alung ni kong chala, alung asempi chala, asem pibu sempiau chano. Sia chano cuma asem pibu lo piau ceba. Seruka sutong pima pide. Oh sia chano ma no zisa tiaw lu de sune piau ba. No, hallelujah. Piasi ma aya alung pisong de lo kuna. Ba pida le tchin su de. No, kudo myemau do ma aya alung pisong de. Eda aya alung de ma chano doi tatelong le toy me zisa le lu pare no. Hallelujah. No, sudo edu jaro ja puya be mi chano chi ni da. Hallelujah. Amen. Chano do takebe wonta re bo no di ni. Piasin ka chano ayaw si ko chama chimpi de. Ayaw si de ko piaka ko kama sa de. Si de niya ka ni bo no piaka takebe kong do alok ku pi de. Kong do la sa di pi de. Kong do asa sa mya ko le sa khwen ko piakin pi de. Amen. Era chano tu piasin ko chano aya pa ya lekho ti pi ma chiman cha ya om. Ke chano di ni ma no ka pat do song chi chin su pi ma sia ka di song chi chin be celebrate nga chin dal nga chin ba de. Ba chang le su do Korean တယောက်ဖြစ်တဲ့အခါမှာယုံကြည်ခြင်းမရှိဘူးရှင်တော့အဲ့ဒါကအတူပဲဖြစ်တယ်ပြီးတော့မှဒီယုံကြည်ခြင်းကကျွန်တော်တို့ကဒီယုံကြည်ခြင်းကိုမားတယ်ရှင်လဲကျွန်တော်အသက်တာကိုလမ်းမရှိတယ်လမ်းလွဲရှိတယ်ယုံကြည်သူရဲ့ကျွန်တော်ပန်းတိုင်ကငါရဲမဟုတ်ပဲနဲ့ယေရှုခရစ်တော်ပြင်ဆင်ပေးတဲ့ကောင်းကင်နိုင်ငံမှာရောက်ဖို့ဖြစ်ပါတယ်နော်အဲ့ဒါကျွန်တော်ဒီနေ့ကျွန်တော်တို့ကယုံကြည်ခြင်းမားတဲ့အခါမှာဘယ်နာပို့တာလဲဆိုတော့တကယ်ပဲမကောင်းတဲ့နေရာမှာကျွန်တော်တို့အဲ့ဒီမားရွံ့တဲ့ယုံကြည်ခြင်းလိုက်ပဲကျွန်တော်ကိုပို့ဆောင်တယ်အဲ့ဒါကျွန်တော်တို့ဘယ်လိုမျိုးအခြေအနေရှိပါစီဆင်းရဲဒီဖြစ်စီနော်ကျွန်တော်အနာရွှဲဒီဖြစ်စီကျွန်တော်တို့အလုံးမရှိဒီဖြစ်စီအစမပီးဒီဖြစ်စီကျွန်တော်တို့ဒီအခြေအနေပေါ်မှာမရက်တည်ပဲနဲ့ဘုရားခင်ရဲ့ပြောတဲ့စကားဖြစ်တဲ့ဒီနှုတ်ကပတ်တော်ပေါ်မှာကျွန်တော်တို့ဇက်တည်ပြီးတော့မှဘုရားကေကိုယုံကြည်အသက်ရှင်ဖို့လွတ်ပါတယ်ဆိုတာစကားဒီနေ့မှာထကြွခွန်အားပြုလို့တာဖြစ်ပါတယ်။ဘာကြောင့်လဲဆိုတော့ဒီနောက်ဆုံးတော့ကာလအချိန်ဖြစ်တယ်။တချို့ဒီကနမိတ်လက္ခဏာနောက်လိုက်ပြီးတော့မှပေါ့နော်။အဲ့ဒီဆရာဒီနမိတ်လက္ခဏာပြုတ်တတ်တဲ့ဆရာဒီနောက်လိုက်တယ်။ပြီးတော့မှအဲ့ဒါကြောင့်မလို့သူတို့ကဒီနှုတ်ကပတ်တော်ကိုမဖတ်တော့ပဲနဲ့ရှာဒီပြောက်တဲ့အတိုင်းရှာဒီလှုပ်တဲ့အတိုင်းလှုပ်ပြီးတော့မှသူတို့ကယုံကြည်ခြင်းမားတတ်တဲ့လူအများကြီးရှိတယ်။အဲ့ဒီနမိတ်လက္ခဏာနောက်လိုက်ပြီးတော့မှတချို့ဒီအဲ့ဒီရှာကတနည်းချင်းဘာဖြစ်တာလဲမားတဲ့ခါမှာအဲ့ဒီလူတွေကိုတကယ်ပဲယုံကြည်ခြင်းမှာကြားပြီးတော့မှပေါ့နော်လဲပြီးတော့မှအသက်တာမှာပြည့်စုံခြင်းရတဲ့လူအများကြီးရှိပါတယ်။အဲ့ဒါကြောင့်မို့ဒီနေ့အကြီးကြီးဆုံးတော့ရာကတော့ဒီနေ့ကျွန်တော်တို့ယုံကြည်သူတဝချင်းသက်တာမှာကျွန်တော်တို့ဘုရားခင်ပြောတဲ့စကားနှုတ်ကပတ်တော်ပေါ်မှာအသက်ရှင်တော်လာဖို့ပေါ့ဒီနေ့အရေးကြီးတာဖြစ်ပါတယ်အဲ့ဒါကျွန်တော်ဒီနေ့နှုတ်ကပတ်တော်ယုံကြည်ခြင်းဆိုပြီးတော့မှဆရာကငုံစင်တတ်ချင်တာဖြစ်ပါတယ်ဆရာကအချက်၃ချက်နဲ့ငါမှာဖြစ်တယ်နံပါတ်၁ချက်မှာကျတော့ဘုရားခင်နှုတ်ကပတ်တော်ဆိုတာပါလေနံပါတ်၂မှာကျတော့ဒီနှုတ်ကပတ်တော်တကူအာနာကဘယ်လောက်ထိကြီးမားတာလဲဘောနော်ဒီနှုတ်ကပတ်တော်ရဲ့တကူဘောနော်ဘယ်လောက်ထိကြီးမားတာလဲပြီးတော့မှနံပါတ်3မှာကျတော့နှုတ်ကပတ်တော်ယုံကြည်အသက်ရှင်ခြင်းဆိုပြီးတော့မှဒီအချက်လေး3ချက်နဲ့ဆက်ကခေါ်နာပြလို့ပါတယ်အဲ့ဒါကြောင့်မလို့ကျွန်တော်တို့နံပါတ်3မှာနှုတ်ကပတ်တော်ဆိုတာပါတယ်ဒီနေ့ဆက်ကနှုတ်ကပတ်တော်ကိုယုံကြည်ပါနှုတ်ကပတ်တော်အတိုင်းယုံကြည်ပါလို့ဆက်ကဝင်ကားပါတယ်ဒါပေမဲ့ဒါရှင်နှုတ်ကပတ်တော်ကဘယ်လိုမျိုးလဲဘယ်အရာနှုတ်ကပတ်တော်လို့ကျင့်စာကပြောတာလဲပေါ့နော်ဒီနေ့ဒီအရာကိုတာ၍တိဖို့လွတ်ပါတယ်အဲ့ဒါကျွန်တော်ယောဟန်ခန်းကြီး1ရှင်ယောဟန်ခန်းကြီး1အငယ်1ကနေကျွန်တော်စရအောင်ရှင်ယောဟန်ခန်းကြီး1အငယ်1ကိုကျွန်တော်တို့1ကနေလီအထီပေါ့နော်ကျွန်တော်တို့သူကဖတ်ကြရအောင်ဒီနေ့တော့အစအဦး၌နှုတ်ကပတ်တော်ရှိနှုတ်ကပတ်တော်ဒီဘုရားခင်နဲ့အတူရှိနှုတ်ကပတ်တော်ဒီလည်းဘုရားခင်ဖြစ်တော်မူ၏သူနှုတ်ကပတ်တော်ဒီအစအဦး၌ဘုရားခင်နဲ့အတူရှိ
no kapado di cutting do ayado ku pansendo muyi pansendo muchine ken lo le pido ayata song takumya masi tu no kapado nai ateshi i tu atedi le ludo yi alen pit i pido ma akhange seli akhange the sekani chano sapayang akhange the sekani no tinitong tu di iloka nai shido mubi iloka kule pansendo mubi dodo le iloka di tu ku mati tu di mimi dita ayado chwala do le mimi lu myu do di tu ku le makhambe ni cha i tu ku le khan tamya do tu ti hu do ku do ku zong chi do tu do ba phaya thake ni ta phiya do akhwain ku pi do mu i tu ta do mu ga lu myu ne sat sai ywe pwa do ta ma ho mi thong tawata a phien pwa do ta ma ho lu aliao pwa do ta ma ho phaya khen pwa do mu do ta phit tadi no ka pat do di le lu ya ti khan yu ywe lu ya ti ku khan yu ywe ji yu do ne lagong tissa do ne lagong pi song liet nga do twen ti ni mu di phit ywe khame do nai tapa ti do ta do yi bong ke do nga do yi bong do ku nga do di myen ya cha bi amen patwa de attention ne phyen no ka pat do moပေါ်မှာပြောင်းကြည့်ပြပါစေခဏဆွတ်တော်မယ်အဖကိုတော်ကျူတင်ပါတယ်ကိုတော်သားသမီးများကိုတော်ရဲ့တန်ရှင်းသူများတပတ်တာပလုံးလုံငန်းခွင်တည်တည်မှာကိုတော်ရှင်ပြခွေကမဆတဲ့ကျမ်းမှာချင်းပြီးတယ်ပြည့်စည်ချင်းတဲ့ကနေကိုတော်ရှင်ပြသူတို့ကိုခွေကမဆတဲ့တို့ချံကိုတော်ရဲ့မှာကိုချင်းမှန်ပါတယ်ဒီနေ့မှာအသက်ရှင်တဲ့ကိုတော်ရှင်ပြကိုကွယ်ဖို့ရန်ဘူယောဖို့ရန်လာတဲ့သားသမီးအရောက်ရှိတဲ့လုံသားထဲမှာဝိညာဉ်တော်ဖျက်စကားပြောပါဒီနေ့နှုတ်ကပတ်တော်ပေါ်မှာယုံကြည်ပြီးတော့မှအသက်တာကိုအသက်ရှင်တဲ့သားသမီးများဖြစ်ရှိတော်မူပါကိုတော့အသက်ရှင်တဲ့နှုတ်ကပတ်တော်ဝင်ငါတဲ့ခါမှာသူတို့ကြားနာတဲ့သားသမီးရောက်ရှိတဲ့ပေါ်မှာအသက်ရှင်ပြီးတော့သူတို့ဘဝအသက်တာကိုပြန်လဲပေးပါတကူကိုပေးပါအသက်တာအသွေးအခေါ်အကျဉ်းရှင်များကိုလည်းကိုတော်ရှင်ပြပြန်လဲပေးပါအနာရောဂါဆွေးတော်သူဒီကျဲမှာချင်းကိုပြီးတော်မူပါဒုက္ခဆေးခါရတဲ့သူဒီလွတ်မြောက်ခြင်းကိုပေးပါချင်းအောင်ခြင်းခါရတဲ့သူဒီနောက်ကပတ်တော်အပြင်လွတ်မြောက်ခြင်းကိုပေးသနာတော်မူပါယံမိတို့ယေရှုနာမ၌ဆုတောင်းပါဖခင်အာမင်ကဲကျွန်တော်တို့နှုတ်ကပတ်တော်ဆိုတာပါလေဆိုတာဒီနေ့ကဘာဦးချင်းထဲမှာခုနဖတ်တဲ့ကျမ်းပတ်ကိုဒီတိုက်ထားမယ်ကဘာဦးချင်းခါကြီးတစ်အငယ်တစ်ကိုဖတ်တဲ့အခါမှာအားလုံးသိပြီးသားဖြစ်တယ်အဆောက်၌ဘာဖြစ်တာလဲဘုရားခင်ဒီကောင်းကင်နဲ့မိချကိုဖန်ဆင်းတယ်ဆိုတော့ဒီနေ့အဆောက်၌ဘုရားခင်ကကောင်းကင်နဲ့မိချကိုဖန်ဆင်းတယ်ဆိုတော့ဒီနေ့ကျွန်တော်တို့ခုနဖတ်တဲ့ယောဟန်ကျမ်းပိုက်ထဲမှာယောဟန်ကဘယ်လိုရေးထားတာလဲဆိုတော့အဆောက်၌နှုတ်ကပတ်တော်ရှိတယ်အဲ့ဒီနှုတ်ကပတ်တော်ဒီဘုရားခင်နဲ့သူရှိဘုရားခင်နှုတ်ကပတ်တော်ဒီလေဘုရားခင်ဖြစ်တော်မူ၏ဆိုတော့ဒီနေ့ကျွန်တော်တို့အဲ့ဒီရှင်ယောဟန်ဖွင့်ပြတဲ့နှုတ်ကပတ်တော်ကဘယ်အရာဖြစ်တာလဲဆိုတော့ဘုရားခင်ဖြစ်တယ်အာမင်နှုတ်ကပတ်တော်ကဘယ်သူဖြစ်တာလဲဘုရားခင်ဖြစ်တယ်ကပ္ပဦးကျမ်းမှာကောင်းကင်နဲ့မြေကြီးအရာခတ်တဲ့ကိုဖန်ဆင်းတဲ့သူဘုရားခင်ကဒီနေ့ကျွန်တော်တို့ယုံကြည်တဲ့ဒီနေ့နှုတ်ကပတ်တော်ဖြစ်တယ်နော်အဲ့ဒါကနံပါတ်1ချက်ဖြစ်တယ်နံပါတ်2ချက်မှာကျတော့အဲ့ဒီနှုတ်ကပတ်တော်ကအခန်းငယ်ဆယ်လေးကိုယောဟန်ခန်းငယ်ဆယ်လေးကိုပတ်တဲ့အခါမှာအခန်းငယ်30မှာသူဒီဤလောက၌ရှိတော်မူပြီတဲ့ဟုတ်ပြီနော်အဲ့ဒီနှုတ်ကပတ်တော်ဤလောက၌ရှိတယ်ဤလောကကိုလည်းဖန်ဆင်းတယ်တို့တော်နဲ့ဤလောကဒီသူကိုမသိဘူးတဲ့ပြီးတော့အခန်းငယ်ဆယ်လေးရောက်တဲ့အခါမှာဤလောကနဲ့ဘာဖြစ်တာလဲလူရတိခံယူတယ်အဲ့ဒီလောကမှာလူရတိခံယူတဲ့သူကဘယ်သူလဲယေရှုဖြစ်တယ်အာမင်ဟာလေလုယာဆိုတော့ဒီနေ့ယောဟန်ကနှုတ်ကပတ်တော်လို့ပြောတဲ့အခါမှာလောကမှာလူရတိခံ
ခံယူတဲ့ယေရှုခရစ်တော်လဲဘုရားကျွန်တော်တို့ဝင်ရတဲ့ကျွန်တော်အားလုံးရှာဒီပြောတဲ့နှုတ်ကပတ်တော်လို့ပြောတဲ့ခါမှာခမဲတော်ဘုရားခင်လဲပါတယ်တားတော်ယေရှုပါလည်းမပါဘူးလားပါတယ်ဟာလေလုယာအာမင်နောက်တစ်ခုကတော့ဗာလဲဆိုတော့ယောဟန်ခန်းကြီး14အငယ်26ယောဟန်ခန်းကြီး14အငယ်26ကိုကျွန်တော်တို့ဖတ်ကြရအောင်မှာခမဲတော်ဒီငါတို့အတွက်ကြောင့်ရှီလွတ်တော်မူသောဥပယေစရာတီးဟူသောတိုင်းရှင်းသောဝိညာဉ်တော်ဒီတဲ့တင်တို့ဟာခတ်တင်သောအရာတို့ကိုပြတ်တတွင်တင်တော်မူ၍ငါပြောက်ခဲ့သမျှသောစကားတို့ကိုမမေ့တော့နင်ကိုတင်တို့ဟာပြီးတော်မူ၏တဲ့ဒီနေ့ကျွန်တော်ပြောချင်တဲ့အရာကတော့ဒီနေ့နှုတ်ကပတ်တော်ဆိုတဲ့နေရာမှာခမဲတော်တားတော်တိုင်းရှင်းသောဝိညာဉ်တော်သုံးပါးတဆူဖြစ်တဲ့ဘုရားခင်ကိုဒီနေ့ကျွန်တော်တို့ရှစ်ကျမ်းစာထဲမှာတကောရှမတွေငါတဲ့နှုတ်ကပတ်တော်သူတို့အမေတန်ပြောတဲ့နှုတ်ကပတ်တော်ပြောတဲ့အရာကခမဲတော်တားတော်သုံးပါးတဆူဖြစ်တဲ့ဘုရားခင်ကိုပြောချင်တာဖြစ်ပါတယ်ဟာလေလုယာဟာလေလုယာအဲ့ဒါကျွန်တော်ဒီနေ့အဲ့ဒီနှုတ်ကပတ်တော်ကဒီနေ့တင်းနဲ့ကျွန်တော်အတွက်အင်မတန်မှအရေးကြီးတာဖြစ်တယ်အဲ့ဒါကြောင့်မလို့ဒီနေ့နှုတ်ကပတ်တော်ဒီတဲ့အသက်ရှင်တဲ့လှုပ်ရှားတဲ့အရာအလုံးကိုအုပ်စုပိုက်တာတဲ့စာတန်ပေါ်မှာလည်းအောင်မြင်ခြင်းရတယ်အောင်မြင်တဲ့နှုတ်ကပတ်တော်ကဒီနေ့တဲ့နဲ့ကျွန်တော်တို့ရဲ့အသက်တာကိုပြောင်းလဲရှိတဲ့နှုတ်ကပတ်တော်ဖြစ်တယ်ဟာလေလုယာဟာလေလုယာအဲ့ဒါကျွန်တော်ဒီနေ့ယေရှုကဥပမာပြောတဲ့အချိန်မှာကျွန်တော်မြို့ရှိကိုကျဲတဲ့အခါမှာမြို့ရှိပေါ့နော်ယေရှုကဘာပြောတာလဲနှုတ်ကပတ်တော်ကိုမြို့ရှိနဲ့ဥပမာပြောတယ်အဲ့ဒါကြောင့်ဒီမြို့ရှိကိုဒီနေ့ဒီနှုတ်ကပတ်တော်ကိုစာတန်မာနကအမေတန်ခိုးတယ်လို့ယေရှုကပြောလို့မပြောဘူးလားပြောတယ်ဒီနေ့နှုတ်ကပတ်တော်ဥပမာကျွန်တော်တို့ကနှုတ်ကပတ်တော်ကောင်းမစွာနားလေဒီနှုတ်ကပတ်တော်ကကျွန်တော်တို့တက်တာမှာတက်ရှင်ဖို့ရန်ဘီတူရီကမကျဲတာဆိုရင်စာတန်မာနကမကျဲဘူးဒီနေ့မဲဆွေဒီအတက်တာမှာနှုတ်ကပတ်တော်ကနှုတ်ကပတ်တော်နဲ့တဲ့အသက်ရှင်သွားပြီနှုတ်ကပတ်ကောင်းမစွာရတော့တဲ့ရှင်ဒီနေ့စာတန်မာနကတက်ကိုလဲပြလို့လည်းမရဘူးစာတန်မာနကတက်ကိုဘာမှလုပ်လို့မရဘူးဘာကြောင့်လဲနှုတ်ကပတ်တော်ပြတဲ့ခမဲတော်တာတော်တိုင်းစင်တော်ဝိညာဉ်တော်ပြတဲ့တောင်းပါတဆူပြတဲ့အဲ့ဒီနှုတ်ကပတ်တော်ကိုကျွန်တော်ရတော့တာဖြစ်တယ်အာမင်အဲ့ဒါကျွန်တော်ဒီနေ့ကျွန်တော်တို့ဒီနှုတ်ကပတ်တော်ငားတဲ့အချိန်မှာလူတွေဘာဖြစ်လာလဲအိမ်ငိုက်တယ်လူတွေပါလှုပ်ချင်တဲ့ຢာတွေအများကြီးစာတန်မာနကအများကြီးမော်အမျိုးမျိုးဒီနောက်ကနေလှုပ်နေတာဖြစ်တယ်နော်အဲ့ဒါကျွန်တော်ဒီနေ့ကျွန်တော်တို့ယူမှာလူတယောက်ကအထဲမှာနှောက်ဝင်တယ်ဟုတ်တယ်နော်နှောက်ဝင်တယ်အဲ့ဒီနှောက်ဝင်တဲ့သူကဘာပြောတာလဲဆိုကျွန်တော်တို့ဘုရားကျောင်းမှာတွားတယ်တဲ့နော်ဘုရားကျောင်းမှာတွားတယ်ကလေးတွေရဲ့နော်ကလေးနဲ့ရွက်ကူအဲ့လိုနေတဲ့ကလေးငိုတဲ့ခါမှာမိခင်ကတဲ့နှုတ်ကပတ်တော်နားမထောင်တော့ပဲနဲ့ဘာဖြစ်လဲအပြင်ထွက်သွားတယ်ဘယ်တော့မှလူတွေကနော်စေဝန်တကယ်မစေဝန်စားတဲ့လူတွေကိုနပကနဲ့အဲ့ဒီနေရာဘာလို့ခေါ်လဲမြက်ခေါင်းကိုနည်းနည်းထိတဲ့ခါမှာသူချက်ချင်းအငိုက်တော်တယ်တဲ့အဲ့ဒါငါဆိုဝန်တဲ့လူတွေကဘုရားကျောင်းထဲမှာလှုပ်တဲ့အရာဖြစ်တယ်ဘာကြောင့်လဲဒီနေ့နှုတ်ကပတ်တော်ဆိုတာဒီနေ့မိတ်ဆွေတင်းရဲ့အတ္တတာထဲမှာအသက်ရှင်နေကမှာတင်းရဲ့အတ္တတာကိုလုံးဝပြောင်းလဲမှာဖြစ်တယ်တင်းရဲ့အတ္တတာထဲမှာဒီနှုတ်ကပတ်တော်ကအလုံးလုံးနေတယ်ဆိုလုံးဝတမှုထိုးချပြီးတော့မတင်းရမှုရပြောင်းစုအနိထိုင်အားလုံးနေလဲပြောင်းလဲတော့မှာဖြစ်တယ်အဲ့ဒါကြောင့်ဒီနှုတ်ကပတ်တော်ကိုကျွန်တော်မကြောက်အောင်နှုတ်ကပတ်တော်ငါယူမဆိုင်အောင်ဒီနေ့ဝိနေဆုနဆုဒီကကျွန်တော်တို့တက်တာမှာလုပ်နေတာအဲ့ဒါကြောင့်တဲ့နှုတ်ကပတ်တော်ငါအချိန်မှာတဲ့ဝိငါဂိုက်တယ်ဖုန်းဆော့ချင်နေဆိုရင်ဟေးစာတန်ထွက်သွားဟာလေလုယာမောင်းထုတ်ပါနော်ဟာလေလုယာဟာလေလုယာတဲ့မိနာတခါတလေတဲ့မိနာကိုမပြောနဲ့နော်ဟာလေလုယာဆိုတော့ဒီနေ့အကြီးကြီးတာဖြစ်တယ်တေတလောနီပထမစာဆောင်အခန်းကြီးနှစ်အငယ်73ကိုဖတ်ရအောင်တေတလောနီကပထမစာဆောင်အခန်းကြီးအငယ်73
ဒီနေ့ရှင်ပေါလုပြောတဲ့နှုတ်ကပတ်တော်ပေါ့နော်နှုတ်ကပတ်တော်ဖြစ်တယ်အားလုံးကပတ်ကြတဲ့နေ့တော့ငါတို့ဟောပြောတော့ဘုရားခင်၏နှုတ်ကပတ်တရားကိုတင်တို့ဒီခံယူကြတော့ခါလူ၏နှုတ်ထွက်စကားကိုမခံယူပဲဘုရားခင်နှုတ်ကပတ်တော်အမှန်ဖြစ်ဒီနဲ့အနိယုံကြည်ချင်းတို့ရောက်တော့တင်တို့အထဲ၌ပြုပြန်တော့ဘုရားခင်နှုတ်ကပတ်တော်တရားကိုခံယူကြသည်အကျမ်းအရာကိုငါတို့ဒီအရှင်မပြတ်ချီးမွမ်းကြ၏အာမင်ရှင်ပေါလုကတေတလိုမြို့မှာရှိတဲ့ယုံကြည်သူများအပေါ်မှာအမတန်မှဝမ်းမြောက်တာဖြစ်တယ်။ဘာကြောင့်ဝမ်းမြောက်တာလဲဆိုတော့ဒီနေ့ရှင်ပေါလုသူကိုယ်တိုင်ဟောပြတဲ့နှုတ်ကပတ်တော်ကိုလူနှုတ်ကနေထွက်တဲ့လူပြောတဲ့စကားလို့တေတလိုမြို့မှာရှိတဲ့ယုံကြည်သူတွေကမခံယူဘူး။သူတို့ဘယ်လိုခံယူတာလဲဖယားတခင်ရဲ့နှုတ်ကပတ်တော်လို့ရှင်ပေါလုပြောတဲ့စကားတခွန်းတဲ့ကိုဘာဖြစ်တာလဲယုံကြည်တယ်ယုံကြည်ပြီးတော့မှအသက်ရှင်တဲ့ခါမှာရှင်ပေါလုကအမတန်မှဝမ်းမြောက်တာဖြစ်တယ်အဲ့ဒီချိန်မှာရှင်ပေါလုကဘုရားကိုချီးမွမ်းတာဖြစ်တယ်နော်အဲ့မှာလူရဲ့နှုတ်ထွက်စကားကိုမခံယူပဲဖယားတခင်ရဲ့နှုတ်ကပတ်တော်အဖြစ်အမှန်ဖြစ်တည်တဲ့အနည်းယုံကြည်ခြင်းတို့ရောက်တော့တင်တော့အထက်၌ပြုပြန်တော့ဘုရားခင်နှုတ်ကပတ်တော်တရားကိုခံယူကြသည်ဟုတ်ပြီနော်ဆိုတော့ဒီနေ့ကျွန်တော်တို့အထက်၌ပြုပြန်တဲ့ဘုရားခင်နှုတ်ကပတ်တော်ခံယူကြတယ်အဲ့ဒါကြောင့်ဒီနေ့ဒီနှုတ်ကပတ်တော်ကဒီနေ့တင်းနဲ့ကျွန်တော်မကောင်းတဲ့အချင်းကိုဒီနေ့နှုတ်ကပတ်တော်ကဘာဖြစ်တာလဲပြုပြန်တာဖြစ်တယ်ဒီနေ့ကျွန်တော်တို့မပြုပြန်နိုင်ဘူးအရက်တော့ဒီတခါတော့ပြတ်တော့မယ်ဆိုပြီးတော့မှနော်တပတ်မကြဘူးတယောက်ကကဲနော်အရက်တောက်ချင်တဲ့ချိန်မှာဘယ်သူမှကျွေးမဲ့လို့မရှိပါဘူးဒါပေမဲ့အရက်ပြတ်တော့မယ်လို့ပြောတာနဲ့ဘာဖြစ်တာလဲအလကားကျွေးချင်လို့တကယ်အချင်းတွေရောက်လာပြီအာနာလို့တစ်ခွက်တောက်တာအဲ့ဒါနဲ့နောက်တစ်ခွက်တောက်သုံးခွက်လောက်ကနည်းနည်းမိုးပြီးမှကျွန်တော်လည်းပြင်ဝိုင်းမယ်ပြန်တော့အဲ့ဒါဘယ်သူမှမရှက်ကိုယ်တိုင်ပြောတာရှက်တက်တာနော်ဒီမှာရှိတဲ့သက်ဆိုင်ရင်ခွန်းလို့ပါရှေးဘဝတက်တာကိုပြောချင်တာဖြစ်တယ်ဒါမဲ့ဒီနေ့ဆိုရင်တင်းရဲ့အသက်တာတင်းကိုယ်တိုင်မပြုတ်ပြနိုင်ပါဘူးဒါမဲ့ဒီနေ့ကျွန်တော်တို့အသက်ရှင်တဲ့ဘုရားနှုတ်ကပတ်တော်ကိုခံယူခြင်းအပြင်ဒီနေ့မိတ်ဆွေအသက်တာကိုဘုရားကပြန်လဲခြင်းပြမှာဖြစ်တယ်ဟာလေလုယာဆိုတော့ဒီနေ့ဒီနှုတ်ကပတ်တော်တပိပိနာထောင်ပါကောင်းကောင်းမမနာဒီနှုတ်ကပတ်တော်အကျမ်းအယုရှက်ကအတိစိတ်ဝင်ကဖြစ်နေတာဖြစ်တယ်နောက်တစ်ခုကတော့ပိတယုပထမစာဆောင်အခန်းကြီး1အငယ်25ပိတယုပထမစာဆောင်အခန်းကြီး1အငယ်25ကိုပြန်ဖတ်မယ်ကဲအားလုံးတို့ဘာပြောတဲ့တော့ထာဝရဘုရား၏နှုတ်ကပတ်တရားတော်တရားမူကာလအရှင်မဲသည်ထိုနှုတ်ကပတ်တော်သည်တင်တို့ကဟောပြောတော့ဧဝံဂေလိတရားဖြစ်၏အာမင်ဟာလေလုယာပိတယုကဘာပြောတာလဲထိုနှုတ်ကပတ်တော်ပြောတဲ့အရာကဧဝံဂေလိတရားဖြစ်တယ်အဲ့ဒီဧဝံဂေလိတရားကပါလဲတခင်ယေရှုခရစ်တော်လေဝါကားထဲမှာတည်တယ်တကြူတယ်ထမြောက်တယ်တခင်ယေရှုတည်ခြင်းတကြူခြင်းထမြောက်ခြင်းအကျမ်းကဧဝံဂေလိတရားလို့ခေါ်တယ်ဟာလေလုယာဟာလေလုယာအဲ့ဒါကြောင့်ဒီနေ့ရှင်ပေတရုကဘာပြောတာလဲဆိုတော့ဘုရားခင်နှုတ်ကပတ်တရားမူကားတဲ့ကာလအရှင်အမဲတည်တဲ့နော်နှုတ်ကပတ်တော်ကကာလရှင်အမဲတည်တယ်သူနှုတ်ကပတ်တော်ဒီတင်းတော့ဟောပြောတော့ဧဝံဂေလိတရားဖြစ်တယ်ဒီနေ့ပဲဆိုကျွန်တော်ပြောပြမယ်တင်ရောက်ရှိတဲ့နေမှာယေရှုအကြောင်းယေရှုကတဲ့အတွက်လေဝါကားထဲမှာတည်ခံပေးတယ်တကျူတယ်တုံရမြောက်တော်မြင်မှာရှင်ပြန်ထားမယ်ယေရှုခရစ်တော်ကိုတင်ယုံကြည်လက်ခံတယ်ဆိုရင်ငရေမရောက်ပဲနဲ့ကောင်းကင်နိုင်ငံရောက်မယ်ဆိုတာဒီဧဝံဂေလိတရားကိုဟောတဲ့အခါမှာတင်ကအမဲတမ်းပဲနော်ဧဝံနှုတ်ကပတ်တော်ကိုဟောပြောနေတာဖြစ်တယ်အဲ့ဒီဧဝံဂေလိတရားထဲမှာနှုတ်ကပတ်တော်ထဲမှာတကူပါတယ်အဲ့ဒါတကူပါတဲ့အကြောင်းကိုကျွန်တော်ဆက်လက်ပြီးကျမ်းစာထဲမှာပြန်ဖတ်ရအောင်ကောလင်တုပထမစာဆောင်အခန်းကြီး1ငယ်16ကောလင်တုပထမစာဆောင်အခန်းကြီး1ငယ်16ဖြစ်တယ်ဆိုတော့ဒီနေ့ကျွန်တော်တို့ကဒီတကူပါတဲ့ဧဝံဂေလိတရားကို
Satamana ematama chokde. Satamanaka ematama choko tashi pide. Shimpoluka, oh Nenushimanga tofu, Iwangiti open, Satamanaka chok, Kanakana tare Shimpoluka medam builder. No, Dini, Iwangilitia hopu and Dini, Jisukidoka Babe, Tenodi, Jerusalem, Judah P. Shemalipi, Miti Shuntai. Tuapido Mababale, Iwangilitia Hoba. Camero Taro Tashino Union, don't ebit and Piba. The nation to dear, Aloka, you won't get the Yahobu pit. I bet you look at Mama Hoyabu, Mama Matoyabu, Bachangle. Eddie, you won't get them at the Kupara. Eddie the Guga, and Nayoka against Shire, Nasumeku Mountain Shire, no Dini, did the Guga to know the water the Kupiang Pide the Kupide. Edajamo, or call and do for the Massa, so Hajitange, says Kuchinodo. Aduduka Pacha Dinito, a Jang Muka, Song Chindo is out of 209. They walk out I do Tiadi, my dot Tiapidi, Kate Chindo is out of Nado night to Tiadi, Puyaka hit the good opidi. Hallelujah. Dini, you English Suda, they walk out I do the Kupide, they walk out I do Champide. So dini Paul Luka Babida Lesuro, Song Chindo is out of 209, they walk out I do Tiadi Babidale. My maid of the Yapide. Chino no tongue set it. Banco Machino, Rema Jack the Chingma. Tanido, Editama Shema Mateti Butano, no Shema Matetoka, Menekuna Kani, Nile Sin and I quite Tibeted. Nani Paishe, Matedobo. Emma Bed Mator Kongtai Matora, no. Paisa Roma Shiva, Bukongtai Maro, Aidi Bari Tokanda. No, Aito, Aito, Hana, Econ Tema Tuanida. Emma Mingley College Jang to Tongyao. College Jang to Tongyao Lare. Lare Kaman, Chore Chobar. No, I met to do Chora Shakachida Mobu. To do Baku, Sweda, so the Lebema. Lewaka Sweda. Lewaka Chichiri. Titane Lude Lewaka Chichiri. To know about fashion by la matibule. No, to know Toka de Lade Sudan. So, Emma, Mingli Toya Tidekama. So, let the Notane de so what the Kam Minglaba. One that they know to Yara, Nenuka Christian Lalo Midekama. Nenuka, oh, Lewaka, the Machita, Nenu Christian Lalo Mika, to Doka, Mama Matibu, to Noku, Jode Pongsande. Toya Salo Chi, Peter Matanoku. No. Shang Nida, huh? Tanoka, Lewaka, the good to do, labor my shade to Chang, oh, the Lutoya of Christian Pimelo, to know tanked. I meant to look at Lewaka, to do Matibu. But then the Lewaka, I load out to them to look out, fresh name, but no, Allah never to look out, no, to look out, labor my chainida. Paul look at your day. Song Chindo to do night. Lewaka de Guri, my memory Lewaka de Babidale, my meadow. Maido, no? Lewaka de Dotayadi, Maido Tayapide. That made the get the Chindo Yaude, the need the national to it. Lewaka de Babidale, to not do the Kupide. Hallelujah. Hallelujah. Ena jamodini sata managa iu anglitiari no kapato go mawinga puyan no kapato go chapuyan iu angli chapuyan winga puyan dini sata managa kebe chunopema amedan atasilo dirapide. Zonchi do tawo chingo sata managa kebe di aya amedan be atasilo dirapide. Allo tema no te miao so. No, Tomaka, Digu, you and lick their hot in it. They say them out of Babylale, Piopa Chida Chemia Shibame. Then a Quemayabu. No, the Lumu Sitala. Sita de Aquamayabu, Bajale. Bajang Qumayada. Neye Shima, Atasi Lonide, the Satan, Winnie Sudika, a man at Tashi Lonidapide. Enazamodini, to know no capadoca addition, Miss. The no capado Piakin builder, the no capadoco shonti pinama this shampoo. To know Johnny the Chini Poma,
ကျွန်တော်တို့မြင်နေတဲ့အရာပေါ်မှာကျွန်တော်တို့ယုံကြည်ခြင်းကိုမထားဘဲနဲ့ကျွန်တော်မြင်နေတဲ့ပစ္စည်းတွေကျွန်တော်မှရှိတဲ့ပစ္စည်းစူတောင်းပြီးတော့မှရတဲ့ပစ္စည်းတွေစူတောင်းပြီးတော့မှရတဲ့အရာအလုံးတွေလည်းတခါချင်းပြတ်တတ်တယ်ပျက်စီးတတ်မှာပဲကျွန်တော်မြင်နေတဲ့အရာလောကအရာတွေတခါချင်းပြုတ်ကွယ်သွားမယ်ဒါပေမဲ့ဒီနေ့ကျွန်တော်တို့ယုံကြည်ခြင်းကနို့ဘုရားခင်ပြောတဲ့စကားနှုတ်ကပတ်တော်ပေါ်မှာအမဲတမ်းကျွန်တော်နော်တည်တဲ့ခါမှာနှုတ်ကပတ်တော်ပေါ်မှာကျွန်တော်တို့ယုံကြည်တဲ့ခါမှာဘယ်တော့မှကျွန်တော်တို့မလဲဘူးအားငယ်ခြင်းလည်းမရှိဘူးကပ္ပဦးကျမ်းခန်းကြီး26မှာအဲ့မှာရှေ့မှာဖတ်တော်ဘူးနော်ကပ္ပဦးကျမ်းအခန်းကြီး26အငယ်1ကနေ9အထိနဲ့ပြီးတော့မှ7ကနေ7အထိမှာအဗြဟံရဲ့သားဣဇက်အသက်တာဖြစ်တယ်ဒီကျမ်းပိုင်မဖတ်ခင်မှာကပ္ပဦးကျမ်း7မှာကျွန်တော်သွားရအောင်မဖတ်ခင်မှာနော်ပြန်ပြတော့နည်းနည်းဆုတ်ထွေးမယ်ကပ္ပဦးကျမ်းခန်းကြီး7အငယ်30လောက်မှာ30မှာအမှကျွန်တော်တို့သွားတဲ့30မှာရောက်တဲ့ခါမှာထို့နောက်ခါနာန်ပြည်၌အစာကောင်းပါခြင်းဖြစ်၍တဲ့အလွင်အစာကောင်းပါတော့ကြောင့်အာဗြဟံအာဗျာဒီအဂတုပြည်၌တဲကူချင်းငါသွားလေ၏ဟုတ်ပြီဒီနေ့အာဗြဟံလက်ထက်မှာလေဒီခါနာန်ပြည်မှာရောက်တဲ့ချိန်မှာဘာဖြစ်လဲအစာကောင်းပါရောက်တယ်အဲ့ဒါကြောင့်မလို့အာဗျာကနော်အာဗြဟံကအဂတုပြည်မှာအစာစားများတယ်အဂတုပြည်မှာစားစရာတွေများတယ်ဆိုပြီးတော့မှဖယားကိုမမေးပဲနဲ့ဘောနော်အဲ့ဒီအဂတုပြည်မှာပြန်ပြီးတော့မှသွားတယ်ဆိုသွားတယ်လို့ဒီနေ့ကျမ်းစာကပြောတယ်အဲ့ဒီအာဗြဟံလက်ထက်မှာအစာကောင်းပါရောက်နေတဲ့အဲ့ဒီခါနာန်ပြည်မှာသူ့ရဲ့သားဣဇက်ပြန်ရောက်လာတယ်အခန်းငယ်နဲ့အခန်းကြီးနဲ့16မှာပြန်တော့မယ်အလုံးတာရွေးနားလည်ဖို့ဖြစ်တယ်အခန်းကြီးနဲ့16မှာအာဗြဟံလက်ထဲလို့ပြောလားမပြောဘူးလားခုနအခန်းကြီးနဲ့7အငယ်20မှာအာဗြဟံမှာကိုယ်တိုင်အစာကောင်းပါရောက်တယ်သူ့ရဲ့သားလက်ထဲမှာလည်းဘာဖြစ်တာလဲအစာကောင်းပါရောက်တယ်ဆိုတော့အာဗြဟံလက်ထက်သူပြည်၌ဖြစ်ဖို့တော့အစာကောင်းပါခြင်းမှတပန်းနောက်တစ်ဖန်အစာကောင်းပါခြင်းရှိပြန်သည်ဖြစ်၍ဣဇက်ဒီဖိလိတိမင်းကြီးအာဘိမလက်နေရာဂါယာမြို့တို့သွားလေ၏နော်ဆိုတော့အခန်းငယ်នេះမှာထာဝရဘုရားတည်လဲသူအားထင်ရှား၍တန်ဒီအဂတုပြည်တို့မသွားနဲ့ငါပြောက်လက်တန်တို့ပြည်တို့หนีလောတဲ့နော်ငါပြောက်လက်တန်တို့ပြည်၌หนีလောယခုဤပြည်၌တဲခု၍หนีလောတင်းပဲမှာငါနေ၍ကောင်းချီးပြီးမိအကြောင်းမူကားတဲနဲ့တဲအမျိုးနွယ်အားဤပြည်၌ဤပြည်ရှိသမျှတို့ကိုငါပြီးမိတဲအဘအာဗြဟံငါတင်ရှိသောစကားရှိတဲ့တိုင်ငါပြုတ်မိတဲအမျိုးနွယ်ကိုကောင်းကင်ကျဲကဲတို့မြတ်ပြရှိမိတဲအမျိုးနွယ်အားလဲဤပြည်ရှိသမျှတို့ကိုငါပြီးမိတဲအမျိုးနွယ်အားဖြင့်လဲလူမျိုးအပေါင်းတို့ဒီကောင်းချီးမြှောက်ခံရမည်အကြောင်းမူကားအာဗြဟံဒီငါစကားကိုနားထောင်၍ငါရှင်မာထားတော့ပြည့်တရားအမျိုးမျိုးတို့ကိုဆုံးရှုံးတည်းဟုမြင်တော်မူ၏အာဗြဟံကဘုရားစကားနားထောင်တယ်ဒီနေ့ဘုရားစကားကပါလေနှုတ်ကပတ်တော်လို့ကျွန်တော်ပြောင်းနေဟုတ်ပြီနော်ဘုရားစကားကိုနှုတ်ကပတ်တော်ဒီနေ့ကျမ်းစာကဘုရားစကားပြနှုတ်ကပတ်တော်ဖြစ်တဲ့တော့ကြောင့်ဒီနှုတ်ကပတ်တော်ကိုအာဗြဟံပြလေနားထောင်တယ်လိုက်နာတယ်ဟာလေလုယာဒီနေ့ကျွန်တော်တို့တာထဲမှာဘုရားခင်ပြောတဲ့နှုတ်ကပတ်တော်တိုင်းဒီနေ့တဲသူတဲသားများကဘာပေါ်မှာယုံကြည်သူအားလုံးကလိုက်နာပြီးတော့မှနားထောင်လို့ရှိရင်တင်းတို့ရှာမလို့တော့အောင်မလို့တော့ဘူးလို့ရှာခကြုံတယ်တင်းပြမဲ့ရှာဒီတင်းတပြည့်ရှာလည်းမလို့တော့ဘူးကိုယ်ဆိုင်လို့ရှာလည်းမလို့တော့ဘူးကဲမလို့ရှာလည်းမလို့တော့ဘူးနော်ဘာကြောင့်ဒီနေ့ကျွန်တော်တင်းတပြည့်တာလဲဘာလို့လဲကျွန်တော်တို့နှုတ်ကပတ်တော်မှာမလိုက်နာတာနားမထောင်တာဖတ်ကြလုံးဝမဖတ်တာဒီနေ့ဘုရားကဣဇက်ငါပြောမယ်ဘုရားပြောတဲ့စကားကဘာလဲနှုတ်ကပတ်တော်လားဟုတ်ပြီနော်နှုတ်ကပတ်တော်အသက်ရှင်တယ်လှုပ်ရှားတယ်အောင်မြင်ခြင်းရတယ်ဘုရားကဣဇက်ပေါ်မှာ
เนี่ยอเพลเทมาดีเนี่ยขานันปีมาตะขาเจ้าเด๋มาอเพลเทมาขานันปีมาสากองเป้าเจ้าเด๋ตัวจ่าอเพกะเอกรูปีมาเปลี่ยนตัวเด๋ตูตาเลยบาปิดาเลยเอกรูปีมาเปลี่ยนตัวผู้ยันเสกุเยมาทักเด๋ไม่ได้เพมาอิตาลีลูมิมีกูอาลงโนเนี่ยเราเตะกูเต็งไปแล้วมาเนี่ยเราเอกลาวดีตัวดีกูมองไปงานเราเอกรูปีมาเพียงสิเมลไม่ได้เพียงมูเลนเดขามาอีเจกันตัวใหญ่ลูมิมีกูเพียงผู้ยาเซนเดนพินิบาร์แต่เมื่อเนี่ยมาพยากาศกาเบดอีเจเอกรูกูมาเอกรูมาตัวเนี่ยฮาเลลูยาเอกรูมาบาสิดาเลซาเซียดีสิเดซันดีสิเดอาลูลงเล่าเล่นเนี่ยพิเดแต่เมื่อพยากาอีเยสิมาเต็นเลสินีเดเนี่ยมาบาดูอะไรมิวสิเจ็บาสันสปาไซบาดีเนี่ยมาเป็นนี่นี่กูงาคองจีพีเมฮาเลลูยาดีนี่พยากาอีเจปมานกปัดดออาเบนพยาสกากูเอเมอาเบนดีนี่อีเจสิมาพยากาสกาเปียวเดอีเจกาพยาสกากูน้าทองเดขามาอาคางเงเซนิเซตงมาเนาะอาคางเงเซนิเซตงเจ้าเดขามาอีเจกาพยาสกากูน้าทองเดพยาสกาเปียวเดไตตุกาเอกุตุปีรมาตัวรอบุดีนี่ยักอับรามเนี่ยล้อตาเลยดีใจเป้ตัวเราน้องพยากากองแต่ยาวสลงกองจีพีเดอับรามกูน่าไล่เดล้อตาตัวตุลีพยากองจีขันสารตนี่ใจเย่ตัวเราตัวเทงดีอาลุงนัวตัวเทงดีกาอาลุงตัวเราก็ยามพิจารณ์น้องสมมาอับรามก็บาปอะไรน้องล้อตากูขอพิรมาจนเราเนี่ยคุยเราไหมเน่งก็สิเปยูเดสิงอาการเราเปยูไหมเน่งก็ต้องเปยูเดสิงอาการไม่เอาเปยูไหมล้อตาเลยจีพิรมาเบเนกุชิดาเลสุตัวดมเลกอมลาพิเดโนอดีมิดชัยตะเกเอมตามามีกองเดเนี่ยมิวชีตะเกตูเตเดเนี่ยพวนพิวเดเนี่ยตะเกเบโนลูมียาเดลูชิกาเดเนี่ยกูล้อตากาชีเดอับรามข้าเราต้องปอมาเบนีเดแต่เมื่ออับรามอีอเดตามาตูพยาสกากูบาบิดาเลนาทองเดพยากูนาทองเดพยาเปียวเดไตนาทองอับรามนี่กูงากองจีพีเมนี่กูงาลูมิวจีพีสิเมเอ็ดอาจารย์รู้เดี๋ยวเซมิวตาเทกันนี่ทุลาบาเตมิวตากันนี่ทุลาบาพยาสกากูอับรามก็นาทองเดพยาสกาอับรามก็ยงเดตัวมาโนตาดมีมาชีวะเตติยาชีบีเตกุเซชีบีกลีมยาตีบาบุราเมปะบรมก็พยาสกากูยงจีเดเอเมนฮาเลลูยามาสิตีเดอายากูตุกะมาพิตีเดอายากูยงจีเดตัวเตเชนเดขามาพยากาอับรามเจ้าสิเดเนี่ยมาบาบุราเลกองจีพีเดโลตาตะเตลงเชียพอนียาเดสวยกุยอาลงดีตัวดีตัวเอจุนดีอาลงดีตอนนี้เจมาบาบุราเลมีสูเทมามีจุมีเทมามีลงจจิงขายาเดแต่แม่อับรามก็บาพิดาเลกองจิมขันสายาฮาเลลูยานี่พยาติเคเยนกกับปัดโดเนี่ยได้นี่แท่นงามานี่เด็กมาพยาสกากูนาทองบาฮาเลลูยานี่ดีในงามาเลยพยากาเตกูเช่นตาชินปีชินเองฮาเลลูยาเตียอโลรจนามาเตียอโลนวันก็มาโนดีนี่วังน้อยมาบังไปมาพยากาเตกูกองจิปีชินเดพยาเชนปีเดงฮาเลลูยานี่ดูพยาสกาเตียนี่นามาสิเดพยาเชนปีเดเตียชิลันตลันไตมาพยากาตูปาสิเดพยาเชนปีเดตูพยาชอาลุเลขปีเจียงเอเมนไม่ใช่ดินี่พยาเกะพยากูกองจีโนพยากูปีบากูรอตากูกองจีปีมาละตาปอบกาตาปีมากูรอไม่ได้ปาสิละตะเกียบกูรอกูมีจีบาละกูรอกาบาเบลงาตาเต็มมุ้ยเก่งกันเลยไม่วันเต็มงานเนี่ยตุชิปิตาปิเดฮาเลลูยาในเมียยิงมูได้เชิงมาดงมางาสิเดในเมียมาเปียตัวสุดโตเลยเชิงมางากองจีพีเคบีฮาเลลูยาฮาเลลูยาทีนี้พยากาเอ็มตาปองเมเดพิอาเชปิเดเอ็ดอาจารย์เราจนเรากระเป๋าจะขาจินเซนเชงเงเซนิเซตกูเปเดขามาอีเจกนายทูปีนายอีเจดีมิวสิกูเจเจตอนนี้ชินเวนอาซาเตียโดอาตีนังกูยาลี
Taula Piadile, Gongji Pido Mutafin. Tu di Chipo Yay, a Luising, Gidi Tayon. Tu the lead, Chipo Osa, Miabia Swapili. Hallelujah. Kange Selma Tusu, Noasu Mia, Jumiane, Pisong Chaiwai. Amen. Hallelujah. Dini, Tuduka, kita kana nide ni apide. Rame bajang, Piaga Gongji Pida, Payasagago na tonglo. Dini, Bishop, think alone tema, this are season at Piasagago na tongba. Music teba, Sebu de boot teba, Payatu piba. Dini Shaka, but the Digu Tidiale Sura dini. The little sosa. Didi Likani, you know, Dinikani Sapidoma. Alung Egma Tamen Chedeludi. Kana let Tong Biba. Tamen Chedelu, Egma. No, Sango, Chepudeludi, Litong Biba, Obi. Tonodo, Tamen Chede Chengma. No, Ubama, Nabu Chedeshe, nay, let the Sosago. This are Sisone. No, Palastic Tema, Tuche Tema. Tebidoma. No, Talama Hatendoma Jusiba. Amen. Amen. No sujiba. Pia Gongji Pime. Let the soul sakan into Sayao. Not Pidoma, Tame, Saima Wodeludi. Net the Hasade Sien, Belole, Tabaku, the Hasarga, Tabaku, no, little Zadema, the Hasade Tabaku Techibala. Did think edit, Amuya go to know, I made that low night. See, I know my little souls are table Masibulo No, Same. Dini, Payaka, Izaku, no, ne, Egudu Matuane, Bema Matuane, Piaula Tandon Pimani, Negunga Gongji Pime. No, Zos, Mose, Iseka, Payasaka, Pioretai, Bema Matobe, Edima Mushi Tedekama, Editanitema, Asatia Gongji Kansayade. No, Turi, Nuari, Trisani, Chundi, Choiwa, de Elo, Dini Piaga Gongji Pire. Hallelujah. Hallelujah. Did he say, did he the nature of God? Telling a Mazosi Chinda, Ajetama Pichilola. See it up Pichilola, Mobu, Choiwa, Chanta Chilo, ceasing Choiwa Chilopide. Did you know Poya is a Kadema, Choiwa Cheta Chishima Sibula, Shide. Dini di ayago knowledge no dini satan maka little so sapi mesu no ena ma satan mapine mama matu chabu no tamne no tanan sama tabaku teme pesari ko te ne tabaka ba ma tamu masibulo satan makaro pego pyo ba lime ba jang le ne gongji lan sa ko gongji ko phome ayaga takebe chichi mama di mo bu ba ya phira le little so sa li ne gongji ko takago phama phide. Amen. Hallelujah. Dini Piasaka tema attention chide, Joy watching that chip. Edaka no capado, no correct. Namadi chapide, Namani chemaja, no capado night, no capado to ku Anna. No capado to ku Anna. Hebia kanji liang e seni ko chano yan to yaong. Hebia o wala sa kanji liang e senit. Ketu vision duka pachametini tong. Payad kini no kapat tayadodi. Ate shenchin. The good day, Pupian chin. Tan let the gado techine, peace on the PJ, attene, sewing in Gulagong, a you shit ne, cheesy Gulagong, Paicha Yue, touching quantity, send along agency Miagule, Timian that e. Obi, send along agency. Send along agency, Piaka Tila Matibula, Tide. They need to know about Jensirale. Piaka Tide.
Dabe. Eda ka no kapato. No. Eda jom dini. Hey biar jempai tema. Puyar ke no kapato tiya di babila le attention de. Attention de suen lo siya tade no. Attention de luri ka tua tade hu tua di tua piau tade. Bila ma babila le takune piu pian chin de takune piu pian de. Tali taka dau te chin de pisong di pije. Atene sewi nengu no lagong. Ayusin ne chisiku lagong pai chay yui tau chin kwan tadi. Sudah dini no kapado sudah ni ma dini meswe. Takebe di no kapado ka attention de takune pisong de piu pian de tali taka do tet de tet pido ma take pisong de takebe no kapado pide. Era jamo tuta khanji li the ma tuta siaga elu jitare tuta khanji li angen sene ni tema. Tuta khanji li angen sene tema tu bi shalung tu ko pa cha jang dini tong achang mu ka thu taya saga ku taya ro tu dau di attention chin tagulong chama chin achang ku tu ya bi. Tuta chen de ma thu taya saga lo pyaw tha de. Edi taya saga ka no kapado phit de. Amen. Sudah dini no kapado ne tui de tu di. No kapado ne ti de tu di. No kapado ne tui de tu di ka babra le attention me. Babra le tagulong chama chin ku ya me lo dini. Tuta chen the ma pyaw tha ba de. Eda jamo dini dini edi no kapado ko dini tene chano do ye no sia pasate ma phya ka thai pi da phit. Amen. Hallelujah. Di no kapado ka dini tene chano thai ma attention ni da phit de. Edi no kapado ka make sure ye ateta ma takebe di ye ateta ma amena ti shi de no kapado phit de. Edi no kapado ko chano do ba lo ya de shi lo ya da ma lo ma ya bu la ya de. No 都当今天嘛，就多样，都当今天呢看，半年的什么？可能你讲嘛，真的都也得打过，你嘛是的容易多，你呢真的弄个不到过，是了不一样的呢，不要个真的过阿明被开闭呗，你弄个不到喏，弄个不到明嘛比嘛要别些，别那个别你是喏，你那苗吧是。都都个龙王送呀马屁的，阿门。no kapado sudah piaga，就那边嘛巴的事，个保证个东西的股嘛，小大边嘛piaga没人巴西的，阿门。哎，那讲小大个，这他嘛通天嘛都，老公没嘛都老公多，啊这他嘛澳门去呀拉皮的，piaga巴的边嘛，阿没人澳门去呀拉皮的，no。哎，那讲么，那沙兰，第一个你瞄到沙兰半夜，那现在你股票在呀昂。那些sorry，给对不啦？给，听得懂？no kapado ku lot tapi，对不啦？好比，阿龙读过不讲听得懂？给阿龙姐姐拍没？那听得懂 ？no kapado ku lot tapi，读到阿那个眼喜悦，撇事情哎呀面这个 no 遇到无意，那这个变拍没 ？no kapado ku lot tapi，读到阿那个眼喜悦，撇事情哎呀面这个 no 遇到无意 ，amen， 哈利路亚，撇事情。哎呀，这个呢，no 有的 ，no， 比如嘛，no kapado， lo de kama babura le， anayo kangela mengeng mula， ngeng de， 哈利路亚。所以呢 ，no kapado bilu lo dale， no kapado bilu lo dale， 就那都 no 卡呢，标准嘛，皮的 ，amen。不要讲，讲给你米这个盘子的卡嘛，babura le。no kapado bien pasal ma pensen mula pasal pisi obi piaga belum pia mula kongen pisi meji pisi trisan pisi piaga tu ye no do tu sekarang ne no kapado ne piaga ayak kateng ku pensen de
era jamo dini edi no ka patdo go dini phaya khenka taye no the ma phaya ka thara phit de no ema Dhamma ya wen tatuya dutiya sa song thema Dhamma ya wen dutiya sa song akhan ji 23 ngel ni ma ema Dawi ka elu masura phit de Dawi ka chano do ke do lu phit de Dawi ka elu pyaw tha de no alu tu ko phat me tin tong Thawla phaya yi winen do di nga aphen meng do mu yi no ka pat do di nga sha nai ti amen hallelujah so do Dawi ka phaya thakhin ye no ka pat do phit de kong ke ne mi ji ko phan sin de ayaka do phan sin de pisi phaya no ka pat do ko di Dawi ka ba phit de phaya ka nga sha ma tha de Era jamo dini teye shaka attention chine tichi ko suya de lo to tan shaka pyaw tha da phit de di shaka di no do thwat saka ka dini lu tet ko nga chite lo pyaw chi ba la nin pyaw de saka phin no de lo ta the ma tu ko myet shi the ma ai ma ta ma tu ye ayuk ka ta yue chaw la me ho de no ba chang le nin no ka ni nin ko chite lo me dan pyaw de kha ma bilau thi ayuk ka me do le be bilau thi me tu ko chin nai ba ma hallelujah ba chang le no ka ni chin do pyaw tha de ya phit de Yosu ka tu ye yan tu amle lu myu ko tai de chain ma tu pe lu ne musu da le su da ni ne la ko ba phit da le tu ye no ka ni ba phit da le ameng pi la ma pi bu la pi de Eri Yosu ameng pi de ya Yosu ka phaya mo bu no ho bi Yosu ka phaya mo bu da me dini phaya e tku do no ka pat do ko Yosu ka kong mo so yong de kong mo so na le de to chang tu dok ka yaw ni de chain ma tu dok ka ni tu ye pyatana myat ko ameng pi do ma aw min chi ya da phit de hallelujah era jamo Yosu ka ni ko le ni tu pi do ma ni tin ka aslong chain ma yat La kule meng pi de Yosu do ka ni pyaw de a tai ni ne la ka Yosu ka ko na thong de Era ka no ka pat do a tet shin chin tku de pyot pian chi lo di ni he pya chen sa the ma ji tha da phit de me so di ni tin ye a tet ta the ma phaya ka tu ye no ka pat do ko the tha da phit de ho bi da shi yin kalo de kha ji 3 ngel 16 ko ji yawခုနပြောထားတယ်တင်းရဲ့တက်တာထဲမှာပညာအမျိုးမျိုးနဲ့ပြရကသင်နှုတ်ကပတ်တော်ကိုထည့်ထားတာကလောတဲ့ချင်းပိုက်ထဲမှာကျွန်တော်တွေ့ရအောင်ကလောတဲ့ခန်းကြီး3ငယ်16ဒီနေ့ကျွန်တော်တို့ယုံမဲ့အရာကဒီနေ့နှုတ်ကပတ်တော်ဆက်ကနှုတ်ကပတ်တော်ကိုအခန်းတစ်ခါပြကျွန်တော်ရှင်းပြတာဖြစ်တယ်ဒီနေ့ဒီအရာကိုသင်ယုံကြည်တဲ့ဆိုရင်ဘာဖြစ်လာလဲတကူပြုတ်ပြိုင်မယ်နော်တာလက်တကာတော့တဲ့ထက်တဲ့နှုတ်ကပတ်တော်ဖြစ်တယ်ဂိုးလေးကြိုက်ထားတဲ့နော်လက်နဲ့ထက်တော့နော်တကယ်အားရှိတဲ့နှုတ်ကပတ်တော်ဖြစ်တယ်အာမင်အဲ့လိုပြောပြမယ်အခုချိန်မှာခုနမိုးကြီးရဲ့ဖုန်တန်းနေလားစစ်သားနဲ့ရဲတွေကတယောက်နဲ့တယောက်ကိုရန်ပစ်လာပြီဟုတ်တယ်နော်စစ်သားနဲ့ရဲရန်ပစ်လာပြီဘာကြောင့်လဲဒီနေ့တင်းနဲ့ကျွန်တော်ရဲ့ယုံကြည်ခြင်းအဖြစ်ဖြစ်တယ်ဆုတောင်းပေးခြင်းအဖြစ်ဖြစ်တယ်နော်ဒီနေ့ကျွန်တော်ယုံတယ်ကျွန်တော်မြန်မာပြည်အတွက်ရှင်လွတ်တဲ့နှုတ်ကပတ်တော်ကအလုံးလုံးနေမယ်ဆိုတာကျွန်တော်ယုံကြည်ခြင်းဖြစ်တယ်တင်းမယုံလားမယုံကျွန်တော်မသိပါဘူးဒါပေမဲ့ကျွန်တော်ဆုတောင်းပေးတဲ့နှုတ်ကပတ်တော်အဖြစ်အမင်းပေးခြင်းအဖြစ်မြန်မာပြည်မှာရှိတဲ့ဘုရားခင်သားသမီးများကိုဖျက်ကကွယ်ကာမဆာမယ်ဆိုတာကျွန်တော်ယုံတာဖြစ်တယ်အာမင်ဒီနေ့ဆိုကျွန်တော်တို့ကအချီးနီးပေါ်မှာကျွန်တော်အမြဲတမ်းပြောပြီးနော်နေပြောဆုတောင်းပြီးတဲ့အရာကမဖြစ်ဒီဖြစ်စီဖြစ်ဒီဖြစ်စီနေရဖြစ်စီဖြစ်ချင်းပေါ်မှာတရယုံကြည်ခြင်းမထားဘဲနဲ့ဘုရားခင်ပြောတဲ့စကားပေါ်မှာယုံကြည်ခြင်းထားဖို့လို့တယ်မဖြစ်တီးတော့လည်းပဲဆုံးပါမဖြစ်တော့လည်းပဲဆုံးပါအဲ့ဒါကျွန်တော်ပြောချင်တာဖြစ်တယ်ဟာလေလုယာအဲ့ဒါကယုံကြည်ခြင်းစီမတဲ့ယုံကြည်ခြင်းကမဖြစ်တော့လည်းပဲမဖြစ်ခဲ့တော့လည်းပဲကျွန်တော်တို့ဘုရားစကားပေါ်မှာဘုရားကပြောတယ်ယုံလိုက်ပါအဲ့ဒါကယုံကြည်ခြင်းပဲအဲ့ဒါလူမျိုးယုံကြည်ခြင်းလားဘယ်သူဘယ်စာတန်ဘယ်နှဆုမှတင်းကိုလုံငေါနိုင်မှာမဟုတ်ဘူး
กลอเดียกันจีต้องเงเสจักกุพะเมียไอ้มาตีบีเนาะทีนี้ต้องคริสต์โอยนกกาปัตยาดีปีนี้อามิวเนี่ยเต็นโดอัฐเทนายช่วยว่าสวัสดีนี่เลยเต็นโดดีซาลันตชิมมาซาโดดมาตชินอามิวอาเพียนอาชินชินโดกูส่งมาด้วยเต็นชินตอนนี้ปีชินกูพิวเจนนุ่นวันโดสินตลงเนี่ยพยาเก่งชีโดนายเต็นเดชาวปัสสาวะตชินสุจาลงพยากาเปียวเดจันสักาเปียวเดคริสต์โอยไปดูเลยคริสต์โอยนกกาปัตยาไปดูเทมาเลยเนาะเบลูมิวเนี่ยปีจังหวัดอะไรสุดปีนี้อามิวเนี่ยเต็นโดเทนายบาบิดาเลยสิงเยสุอันนี้เกลมาจีตาบูเบลูจีตาอะไรช่วยว่าสุฮอบบี้ช่วยว่าสุดที่นี่จนเราดูกันงุยช่วยว่าเดลูกันเบลูสิดาเลยเนาะตัวมาลงเล่าเดดัชวีคริสเตียนดีทีนี้จนเราดูเด็ดตามเด็ดตามเทมานกเขาพัดต่อช่วยว่าสุดจนมาสิลาจนมาสิลามาสิบุลาทีนี้จนเราดูมาปัสควาเลมาบางวันเต็งตยาสิเดชเนเนาะเต็งตยาบางวันเต็งตยาสิเดชเนตุก้าเชกุตะเต็งปีปุยังมันไม่เอาปุปีไหนเดตุไม่เอากูตะทองป้าพี่อะไรช่วยว่าสวะตุมางวยสิโลช่วยว่าสวะตุมาสิโลแต่ไม่ตุมาไปสัตว์เปียมาเลยสิบุตุไม่เอากูปีเชนสิปีโลยาละไม่เอาทีนี้ไปยาเก่งกันทีนี้นกกระปัดดอกคิดนกกระปัดดอกตียาดีเต็นโดเทนายปีนี้อามิวเนี่ยช่วยว่าสวะตีนี่ดีพี่ช่วยทีนี้จนเราเทมหาปีนี้อามิวเนี่ยช่วยว่าสวัสดีนี่เด้พยานกปัดดอสิเด้ไอ้ดินกปัดดกูจนเราดีนี่มาต้องพูดพิเดเอเมนฮาเลลูยาโนตุเมียกูกองจีบิวตุเมียกูสุดตองปีปูกัสซิมันเน่กัสซิมันเน่เนี่ยมาเป็นยาอามิวเนี่ยเต้นลงตาเดมาเต้นขนาดกูเดมาช่วยว่าสวัสดีพยานกปัดดอคริสต์นกปัดดอเทปีบีตุเมียกูกองจีบิไลตะกูรอกูไปไลเจสุนามาไนโลปีไลบ้าพยาเก่งกันเน้นเปียวเดียไตบาพิดาเลยอัลโลโลเล็งมาพิเดเอ็ดากนกกับปดอติชินเดจนเอ็ดากนับนี่เช็ดเนาะตมันดวัตถุเทมาขนาดตัวยาวนับนี่น่าส่งปีผู้ยังพิเดตมันดวัตถุขันที่เซลีอังเงสิกเนกูตมันดวัตถุขันที่เซลีตมันดวัตถุขันที่เซลีอังเงสินเนกูพะเมตัดเสียที่พระยาทีนี้ต้องมีวันด้วยกันเป็นชิมสวนตะเพียงตะขามีมาตัวผู้ดอลูตีเอาดีลูตียามิวไนไทยเลียดพอลูฮอบเยาดีกูชาลีพอลูดีเล่ทุตุกูสิจิสุเยจอกาเกมีจังตูไนจงจิชินสีดีกูปิติเมียนเลียนท้าย่อยมัตยันโลหูจีรอตาเนสุตะเพียนทุตุดีจงตีเอท้าย่อยลันตัวลีเอเมนพอลูกาบากูตรงดาเลนกกับปัดดอตรงดามาตรงบุลาพยาอเมงดอตรงดามาตรงบุลาตรงเดฮาเลลูยาฮาเลลูยาพอลูกาเอ็ดดี้ลุตยามิวมาตัวเด็กขามาอเมวันเด็กขานี่ตะขามาลามาเชื่อบุได้ลุตยาอุปเดเอ็ดดี้ลูลีเพียบบ่ลามาเชื่อตาบุแต่เมื่อเอ็ดดี้ลูกาโรดีพอลูกาโนจงข้าจีตมันดวัตถุข้าจีต้องเทมาเลสิพอลูกเอ็ดดี้ลูกาโนพอลูกตะเกจีเด็กขามาตุยนลงตาเทมานลงตาเทมาพยากูทรงจีดาพอลูกเมียนเดเฮียขันจีเลี้ยงเสนิมาเสนลงอาเจนซีเมียกูบาร์ดาเลตีเมียนตัดดีฮอบบี้ตุกาโรตะขามาตัวผู้ได้ลุตเตียวปิดเดแต่เมื่อพอลูกาลุตเตียมิวมาตัวได้ขามาเอ็ดดี้โนตะขามาลามาเชื่อเดลูกาพอลูกูจีเดพอลูเลตูจีเดขามาพอลูกาบามินดาเลตุยเทมา
ဘာမြင်တာလဲယုံကြည်ခြင်းမြင်တယ်ဟေဘဲခန်းကြည့်ငယ်စနေမှာလူအကျဉ်းရှင်မြတ်ကိုဘုရားကမြင်တယ်ဟုတ်ပြီနော်ဆိုတော့ဒီတခါမှလာမရှုပ်တတ်တဲ့လူရဲ့နှလုံးသားထဲမှာအကျဉ်းရှင်မြတ်ကိုဘုရားကဘောလူအားဖြင့်မြင်စီတဲ့အခွင့်ကိုဘုရားကပေးတယ်အဲ့မှာဘောလူကဘာလို့တာလဲချက်ချင်းပဲဘုရားသူ့ရဲ့နှုတ်ကနေထွက်လာတဲ့ဘောလူကဘာပြတာလဲဘာပြတာလဲအမင်းပြတာလားစူတောင်းပြတာလားဘာလို့တာလဲနော်ဘောလူကဘာလို့ပြတာလဲနော်ကြီးတော့အတန်နော်ကဲကြီးတော့တာနဲ့ဆူတယ်ဘာဆူတာလဲထား၍မတ်တရလောထား၍မတ်တရလောထား၍မတ်တရလောဆိုတော့ဘောလူရအတန်ထဲမှာနှုတ်ကပတ်တော်ရှီလို့တဖြင်းဟုတ်ပြီနော်ဆာလံတရားနဲ့ခွန်ခန်းငယ်20မှာနှုတ်ကပတ်တော်ရှီလို့တဖြင်းအနာယောဂါကိုငြိမ်းစီတယ်ပေါလုကဘာကိုရှီလို့တာလဲနှုတ်ကပတ်တော်ဘယ်လိုရှီလို့တာလဲထား၍ဘာပြတာလဲမတည့်ရလောဟုတ်ပြီနော်ပေါလုပြောတဲ့စကားတန်ကြားထဲမှာပေါလုပြောတဲ့စကားထဲမှာဘုရားတို့ကပတ်တော်ကအသက်ရှင်ပြီးတော့မှသူတို့ကပတ်တော်ထဲမှာခမဲတော်သားတော်သုံးပါးတဆူဖြစ်တဲ့တို့ကပတ်တော်ကအဲ့ဒီလူထဲမှာဝင်ရောက်တဲ့ခါမှာတခါမှလမ်းမလျှောက်တဲ့မတည့်လို့မရတဲ့အဲ့ဒီလူကိုဘုရားတို့ကပတ်တော်ကအားလုံးအကြောဒီအယုဒီအသားဒီအားလုံးအသိပြုပြင်တယ်ဟာလေလုယာဟာလေလုယာနှုတ်ကပတ်တော်ရဲ့သိချင်းတကူနဲ့ပြုပြင်ခြင်းပြောလို့မပြောဘူးလားတကူနဲ့ပြုပြင်တယ်သူရဲ့အသားတွေအယိုးတွေတခါမှမျိုးတွေမှာလမ်းမရှုပ်တဲ့လူရဲ့ခြေတော့ကိုကြည့်ပါဘယ်လိုဖြစ်မယ်လဲတိလေးပဲဖြစ်မယ်နော်ဟုတ်တယ်နော်အသားမရှိဘူးအတော်လည်းမရှိဘူးအယိုးတွေလည်းနေပဲချင်မယ်ဒါမဲ့ဒီနေ့ပေါ်လွေနှုတ်ကနေနှုတ်ကပတ်တော်ဖြစ်တဲ့ရှီလွတ်တဲ့နှုတ်ကပတ်တော်ကိုအမင်းနော်ပေါ်လူကအမင်းပြတဲ့ခါမှာပေါ်လူပြုတ်တဲ့စကားတန်ထဲမှာဘုရားနှုတ်ကပတ်တော်ကအလုပ်လုပ်တယ်တကူနဲ့ပြုတ်ပြန်တယ်ဘာပြုတ်ပြတာလဲအယိုးတွေသားတွေကြောဒီကိုအဲ့ဒီနှုတ်ကပတ်တော်ကအသိပြုတ်ပြန်ပြီးတော့မှဘာပြတာလဲလမ်းထားနေပြီးမထည့်နိုင်တာဖြစ်တယ်အာမင်ဟာလေလုယာဟာလေလုယာဒီနေ့မိတ်ဆွေတင်းနှုတ်ထဲကနေထွက်တဲ့နှုတ်ကပတ်တော်ကတကူပါတယ်နော်ဟာလေလုယာတင်းအဲ့ဒါကြောင့်မို့နေကိုလင်သူကလောတဲ့ကျင်းပိုက်ထဲမှာရှင်ပေါလုကနော်ဖျက်ကရိတ်ခစ်တော်ဤနှုတ်ကပတ်တော်ဒီတင်းတို့ထဲ၌ဘာဖြစ်တာလဲပိညာအမျိုးမျိုးနဲ့ကျွဲဝတ်စွာတီးနေဒီဖြစ်ကျွဲပိညာအမျိုးမျိုးနဲ့ကျွဲဝတ်စွာတီးတယ်ဒီနေ့ကျွန်တော်တို့တက်တာထဲမှာပိညာအမျိုးနဲ့ကျွဲဝတ်စွာတီးတယ်ဘုရားနှုတ်ကပတ်တော်ဒီနေ့နေမှာကောင်းတော့အရာရှိတယ်နေမှာဘုရားခင်ရဲ့လက်နဲ့ပြတဲ့ကောင်းတော့ခပ်တော့ခတ်တဲ့တော့ကိုဖန်ဆင်းနေတဲ့နေမှာအရာခတ်တဲ့တော့အမှုကိုပြုတ်နိုင်တဲ့နေမှာအရာရှိတယ်အဲ့ဒါချင်းတင်အဲ့ဒီကိုတုံးပါတရားဟောရာချင်းတဲမှာနော်ဘုရားကပြောတယ်တင်းတို့ရှိမှတီချင်းနဲ့နော်အသက်ရှင်ချင်းနှစ်ခုစလုံးကိုထားခဲ့တယ်ဘုရားကကျွန်တော်တို့ကိုဒီနေ့ဘုရားကပေးတဲ့အရာကိုကျွန်တော်တို့ဘာဖြစ်လာလဲလက်တွေ့တုံးတာပို့လို့တယ်အာမင်ဆိုတော့ဒီနေ့နှုတ်ကပတ်တော်ဤတခုကအင်မတန်မှကြီးမြတ်တယ်မိတ်ဆွေနော်ဒီနှုတ်ကပတ်တော်ကိုလုံးဝနားလည်ဖို့ဖြစ်တယ်နံပါတ်3ချက်ဖြစ်တယ်နှုတ်ကပတ်တော်အဆုံးကြည်အသက်ရှင်ခြင်းခုနပြောသွားတယ်ဖတ်သွားပြီတုတ်တန်ချက်ခန်းကြီးလေးငယ်စနေမှာသူတရားစကားကိုသိတော်သူဒီမဖြစ်လားလေအသက်ရှင်ခြင်းပြီးတော့မှတကူလုံးကျမ်းမာခြင်းအကျမ်းကိုတွေ့ရမယ်ဆိုတော့ဒီနောက်ကပတ်တော်ယုံကြည်ခြင်းဆိုတဲ့နေမှာဒီနေ့ကျွန်တော်မာကုကျမ်းပိုက်ထဲမှာကျွန်တော်ခဏတော့ရအောင်ပြီးတော့မယ်မာကုခန်းကြီး30ရှင်မာကုခန်းကြီး30အငယ်46ကနေ50နှစ်ရှင်မာကုခန်းကြီး30အငယ်46ကနေကျွန်တော်တို့စာဖတ်ကြအောင်ခုနပြောတော့ပြီရှင်နှုတ်ကပတ်တော်ဆိုတာခမဲတော်တားတော်တိုင်းရှင်တော်ဝိညာဉ်တော်သုံးပါးတဆူကူနှုတ်ကပတ်တော်နော်ကပောက်ကျန်ကိုကပောက်ကျခါကြီးတင်ငယ်တင်မှာကွန်ကနေမိချကိုဖန်ဆဲတဲ့ချိန်မှာရှင်ကြောင့်ကပြောတယ်အဲ့ဒီဆိုတားတော်လည်းပါတယ်လို့ပြောတယ်နော်ဝိညာဉ်တော်လည်းပါတယ်ဟာလေလုယာနော်ကျွန်တော်တို့ခွဲချက်လို့မရဘူးနော်အဲ့ဒါကြောင့်မို့ဒီနေ့က
Kabau sorry Shema Kuki Wagaji ta Seanges Lise Chokani Ngasene to Kapajang Tinitong Silicon Mudo Zauchalen Tapido Doma Sajing Miasodo Luapondo Netagua 2 Muma Tuado Mushindre Timeita Batime Amishido Lugandi Lana Matayjoy Tong Sali Nazle Muta Jishu Sijango Jayalen Dawi Taro Jishu Achanoku Kematanado Mubau Hitoli Tuturi Tese Swani Sichinga Luamiadodi Ngaujay Sujadole Dawi Tado Achanoku Kematanado Mubau Taye Hitoli do Yishudi Yado Mulen Tutuku Kokehu Amendo Si Tutapado Lukangu Kojay Masuyang Ne Talo Tengu Kodo Mubiu Sujai Tutudi Mimi Awako Chong Pillion Taye Yishu Tando Tuai Yishu Kale Te Abedo Piu Silutanihu Mido Mulen Ashimpaya Achano Mesiku Mesi Chinga Piodo Mubahu Lukan Sholido Yisuka Tualo Te Yogi Chindi Tengu Kema Bihu Mendo Mui Tukana Chinduen Tutudi Mesi Menjeng Lanai Now Dodo Lightly Amen. So di Chemegu Pade Kama Dini Zilico Mumas Tapido Zode Kama Eddie Muma Time Tabatime Ami Wante Gane Messi Mamiende Messi Kande Lune Eddie Luku Eddie Lune Tuide Tuga Lambi Ma Tong Sani de the Dong Sani de Chingma Pide Tumiaka Bapudale Daweta Yishu Lade Tu Chala Jade Hobino Zogji Chindi Jana China Pempidi Jana Chindi Payas Gado Pempide Shoma Kanji the Se Ange Sekoma Suro Edi Timeta Batimeka Bagu Chara Sudo Yishu Jangjare Yishuka Nimakona to Guni Jema Chimpide no Matanso Pide Gulasho Side Messi Kane to Messi Memside Sura Di Batimeka Yishu Jangu to a man and Jada Chingma Tanido Tuka Lambima Tiny Chingma Tu Yeshima Yishu at the Pidorine Ludi Milmiaswa 20 to Jare Messi remember to Jare Chitane Jare Yishu Dawita Yishu Nimalare Lo to Jare Chingma Tuka Imatama or hide Ba Oidale Dawi Taro Yishu Tanoku Kuniba Tanoku Kemaba Tu Bajang Tu Jesu no la dine tapido di lumia di katuku mo puya mabirale ameng pilai de babe ameng pipi tuka babirale ameng pilili oli libe ameng pilili ta oli libe tu Bajang ta odale tu Jesu ne tu de shi tu Messi bien melo tuka yongji da pide yongji chindi mamienti do ayado ku Mema Puchimpidi. Hallelujah. Dini Zongi Chinsura. Jono Mientideya, Masitideya go, she melo, no me melo, ja melo, Zongi Chinka, Zongi Chimpide. Sipinga, Piaga Kaku Bide, the Nozongide, and I don't get Chimodobu. Jono Seneca. Low me kama, jono paisa masibu tapi ama siwa alung tipita. Aku jono dia tu paisa ngatong jono bantema alung pisong. Hallelujah, Hallelujah. Menia jauh lah rapid deh. Amen. Hallelujah. No, dini kudo taga training ama tatelong amudo song me tu jang. Di passport ne jono melula dobu. Kudo aluro sen jono di low me paisa ngatong ku kudo pension piba. Zongi chindi miao lendo ayako tima piu chimpide. Jono siapa dia kuma betira. Jono betuma mita jono tata tamine siapa mapiabu. Surprise. Piaga jono doa kong song pian chimpide pian chimpide. Tiang ngui ji do la kong.
They are that total go did Payasura, then to take Kuni Puya did it Puya can be the end of Payasura. Then to know the 2 parts of the Pia Shempide. Hallelujah. No, Betuma, Betuma, no, the needed to Pia Bokuma Betutida. To know Lucine, Paisani, Payaka to know the Pia Shempide. Betusi can be said to know Piabu. That made Chanoaku, Chano Bantemado, Payaka Alumpes, Mania, Utania, no Bantema, second of my bed channel, Samago, Eddie, Bandema, Passan Chene, Passan, the Betano Piode. Edaka, Nile, Pino. Amen. Nile, Mashema? No, Chano Bantema, second of my bed channel, Samapella Piaula, Piaude. Niani pai matamiu pitore, hallelujah, hallelujah. Dini pia shenga dini tenodo to comedy pia shempide. No kapado station. Dini teno sutong de kudo tenoma luo de shen. Teno ye tongme nguiku kudo pia shen biba. Hallelujah, hallelujah. Dini pia shen comedy. No kapado station. Emma sepino matoro jesate ma utoya o. Emma ti meta ba ti meka ta olili ba jang order le Yesu ka Yesu ne ti de se chno myesi ku tu ka pin phwan pi me su de tu ma yong ji chin shi de ai di yong ji chin shi de ka ma yong ji chin shi de ka ma chou de sait ma shi do bu hallelujah yong ji chin shi de ka ma nga ma taw bu nga ma chou bu nga ma tat bu su ra sit de sit le ma shi do bu phaya shi ma ba ma akwo ya ka ma shi do bu Eddie, the meta batime mal, young China, a P1 as the kama. Now, summa to tell you all the kama, she should get it. Get, could I order Mexican Kukoba? Lumia Gala. Hey, Yesu called it. Yesu, Madame Wondara. Hallelujah. Hallelujah. They are yet only their chengma. Then no, soon their chengma. Ange their chengma. Yesuka, Ningu Koni de Machabula. Hallelujah. Yesu ka teku choni de ngata nemba luni dale ngak ne to changa teku pike bibi ne ye aya ane cha to nga no alu pisake bi ngata ba chang di ma thai dale ngaku chi memba ngaku ku ka ba di ni Yesu ka khoni da phit de Hallelujah. Ti me ku kho de ching ma tu emata ma won da de chin be lan ma mien nai de Luka Yesu si ma twa da su da be to ma ti bu sin sa lai baမျက်စိမမြင်တဲ့သူကထားပြီးတော့မှယေရှုရှင်မှာသွားတယ်အဲ့လိုသွားနေတာဒါပေမဲ့သူတက်တက်ပဲသွားတယ်ဟာလေလုယာဟာလေလုယာဘာကြလဲအထဲမှာယုံကြည်ခြင်းကြီးမားလို့ဖြစ်တယ်အဲ့မှာယေရှုကဘာပြောတာလဲနော်ယေရှုကဘာကိုပြောတာလဲရိုးရိုးရှင်းရှင်းလေးပဲယေရှုကအခန်းငယ်50မှာယေရှုကလည်းတင်နိုင်အဘယ်တော့ပြုစီလို့တနေမိတော်မူလေတဲ့ဒီနေ့မိတ်ဆွေဒီမှာရှိတဲ့ညီကိုမောင်နှမအားလုံးဒီနေ့ယေရှုကဒီစကားကိုတင့်ကိုမိတယ်ဆိုရင်တင်ပါဖြစ်အဖြစ်ပြီးမှလဲခဏကြမှာဒီစကားနဲ့ယေရှုရှိမှကျွန်တော်တော်ရအောင်ခဏကြမှာအားလုံးယေရှုကနေကိုစကားပြောတာဖြစ်တယ်နှုတ်ကပတ်တော်ကဘုရားနော်ဗာလဲဘုရားစကားဖြစ်တယ်ဒီစကားကပြီးသူစကားလဲယေရှုစကားဖြစ်တယ်ယေရှုကမက်ဆီကန်တဲ့သူများကိုမှမပြောတော့ဘူးယေရှုကဝိနေမက်ဆီကန်တဲ့တင်တို့ရှိမှကိုအချိန်မှပြောနေတာဖြစ်တယ်ဟာလေလုယာဒီနေ့ယေရှုခရစ်တော်ကဒီလောကမှာကြော်လာခြင်းလေဝကတော့တည်ခံခြင်းနော်တကြူချင်းထားမြောက်ခြင်းတကူဒီနေ့တင်နေကျွန်တော်တကယ်ပဲအကျိုးဖြစ်တယ်အောင်မြင်ခြင်းပြဖို့ရဖြစ်တယ်ဒီနေ့ယေရှုခရစ်တော်ကမေဆွေတင်းအတဲ့ငါဘာလုပ်ပြီးမှလဲလို့ယေရှုကမီးနေတယ်မေဆွေဒီယေရှုမီးတဲ့မိခွန်းယေရှုပြောတဲ့စကားကိုကျွန်တော်နေရှင်နဲ့မှချက်တပ်ဖို့လိုတယ်ဒီမှာသားသမီးရှိတဲ့လူတွေကိုနေသားသမီးတွေကိုဟေးသားဓမင်းစားမယ်ပိုက်စားလားအမေဒါနီယောနေယောအဲ့လိုပြောပြသားကနားမထောင်ဘူးမကြောက်ဘူးရှင်နေသားသမီးတွေကျွေးမှာမဟုတ်ဘူး no သားသမီးတွေကကျွန်တော်မိခင်ပခင်စကားကိုမဲအမေ no ပိုက်စားပြီဆို
တာသမီးပြောတဲ့စကားကိုအဖေမေရီကြားလားမကြားဘူးလားကြားတယ်နော်ပေပေဇီကန်ဆိုင်ကုန်တိုက်တော့သွားတဲ့ခါမှာဆာလာဆွေတော့ तू တိတ်တဲ့ပစ္စည်းကိုအားလုံးကျွန်တော်စီမှာမေရှင်ကနေပို့ထားတယ်ကျွန်တော်ပိုက်ဆံရှိတယ်လို့လည်းသူကမြင်တာ तू ဝိုက်ချင်းတဲ့နော်အရာတွေကိုကျွန်တော်မေရှင်ကမှာပို့တယ်ပို့ဖို့အဲ့ဒါဝိုက်ပြီးပဲပြောင်းနေတာသူတို့ကနော်ပိုက်ဆံတစ်စီပဲလို့အားလုံးကသူတို့ထိုင်နေတာကျွန်တော်သားသမီးပြောတဲ့စကားကိုအဖေအမေတွေကကြားလားမကြားဘူးလားကြားတယ်အာမင်အဖေအမေတွေပြောတဲ့စကားကိုသားသမီးမကြားဘူးရှင်တော့ပြဿနာပဲဒီနေ့ကျွန်တော်အဖေဖြစ်တဲ့ဖခင်ကကျွန်တော်ကိုမဲတဲ့စကားပြောလို့မပြောဘူးလားပြောတယ်အာမင်ဟာလေလုယာဖခင်ကတင့်ကိုစကားပြောတယ်မိတ်ဆွေတင့်ကိုငါကောင်းကြီးပေးခြင်းတယ်တင့်ကိုငါချီးမြှောက်ခြင်းတယ်တင့်ကိုငါချမ်းသာခြင်းပေးခြင်းတယ်ဒီနေ့ဒီနေရာမှာဒီထိုင်နိုင်ငံမှာတင့်ကိုငါကောင်းကြီးပေးခြင်းတဲ့တော့ချမ်းတင်တစ္ဆာရှိစောငါကိုကိုခွေပါတင်တစ္ဆာရှိစောငါကိုပူရောပါဟာလေလုယာဟာလေလုယာအဲ့မှာယေရှုကလည်းတဲ့နိုင်အဘယ်တော့နော်အဘယ်တော့ဖြစ်စီလို့တနုမိတော်မူလေအရှင်ဘုရားအကျွန်ုပ်မျက်စိကိုမြင်ရှိခြင်းကပြုတော်မူပါဟုလူကိုင်းရှုပ်လီတော့ယေရှုကတော့လို့တင်းယုံကြည်ခြင်းဒီတင်းကိုကယ်မပြုမြင်တော်မူ၏ထိုခဏချင်းတွင်ထိုသူဒီမျက်စိဘာဖြစ်လဲမြင်ကြွလာနိုင်နောက်တော်တို့လိုက်လေ၏နောက်တော်လိုက်တယ်ယေရှုနောက်လိုက်တယ်ဒီနေ့ကျွန်တော်တို့အားလုံးအလုတ်မရခင်မှာအလုတ်ကိုတောင်းတယ်မြန်မာပြည်ကနေမတော်ခင်မှာတော့မှဆူတောင်းခဲ့တယ်ဆူတောင်းတော့မှခံတည်တယ်ဆရာဒီခေါ်လာမခေါ်ဘူးလားခေါ်တယ်ထိုင်နိုင်ငံရဒုတာပြီးတော့မှဘုရားကြောင့်တော်မယ်ဆိုယေရှုနောက်လိုက်မယ်ဆိုမရှိတော့ဘူးဘုရားကြောင့်တော်မယ်ဆိုမာတီဘူးနော်ဝါဟူတော့ဆရာရှိတယ်အမျိုးမျိုးဒီတခြားရာကိုအိုးစားပြီးတယ်ဒီမျက်စိမမြင်တဲ့ဒီလူကသူမျက်စိမြင်ပြီးတဲ့ခါမှာယေရှုနောက်လိုက်တယ်ဟာလေလုယာယေရှုနောက်လိုက်ယေရှုနဲ့တူသွားတာဖြစ်တယ်အာမင်ဒီနေ့မဲ့ဆိုရင်ထိုင်နိုင်ငံမှာလဲယေရှုနဲ့တူသွားလာပါယေရှုနောက်လိုက်ပါသူယေရှုကတည့်ရဲ့အနာဂတ်တာဝန်ယူပြီးခြင်းနဲ့ယေရှုပြဖြစ်တယ်တာဝန်ယူနေတဲ့ယေရှုပြဖြစ်တယ်ကဲနောက်တစ်ခုပဲကျွန်တော်ဝင်တော့မယ်အချက်၃ချက်ထဲမှာဝင်ပြီနော်မာသက်ထဲမှာကျွန်တော်တနေရာမှာဝင်မယ်အဲ့ဒါနဲ့တနိုင်ခွဲမှာပြီးမယ်အာမင်ဆိုတော့မာသက်ခန်းကြီးစင်ကအငယ်20ကနေ28အထိဖြစ်တယ်ကျွန်တော်တို့အချင်းမရှိတော့ဘူးဖတ်တော့ဘူးတော့ပြန်ပြကစာသားထူပြပါမာသက်ခန်းကြီးစင်ကအငယ်20ကနေဖြစ်တယ်အဲ့မှာခါနာအမျိုးဖြစ်တော့မင်းမတယောက်တည်းတာဖြစ်တယ်နော်အဲ့မှာယေရှုဒီသူတို့မျိုးနဲ့ရှေ့တော်မျိုးကြားမှာကြီးလက်တို့တွားတဲ့အချိန်မှာအဲ့ဒီသူတို့မျိုးနဲ့ရှေ့တော်မျိုးကြားမှာယေရှုတို့ကတွားတဲ့အချိန်မှာခါနာအမျိုးသမီးဖြစ်တဲ့နော်အဲ့ဒီမြို့သမီးကယေရှုတွားတဲ့နေဆက်ဒီတမှာယေရှုကကျွန်တော်တို့နေဆက်မှာကျွန်တော်နီးနားမှာတွားတယ်ဆိုတဲ့ယေရှုတွားတဲ့အကြောင်းကိုသူကြားတဲ့ခါမှာသူကယေရှုရှိမှတပေးတယ်ယေရှုရှိမှပေးယေရှုတွားတဲ့နေရာကိုလိုက်အောင်ယေရှုကိုလိုက်အောင်ပေးတယ်ယေရှုရှိမှပေးတဲ့ခါမှာအဲ့မှာသူ့မှာပေးတယ်သူ့မှာပါရှိတာလဲဆိုတော့ sorry အဲ့မှာသူ့မှာတမီးတယောက်နတ်ဆုနေစေခြင်းကိုပြင်းစောခံရခြင်းကိုနော်ရတယ်နတ်ဆုနေစေခြင်းကိုခံရသူ့မှာသူ့တမီးနတ်ဆုနေစေခြင်းခံရတယ်အဲ့မှာယေရှုချင်မှာချိကတ်တယ်နော်အဲ့ဒီမိမကယေရှုချင်မှာကိုနီတောင်းတယ်ယေရှုကဘာပြောတာလဲယေရှုကဘာပြောတာလဲဒီမှာနော်ကိုတော်ကလည်းတားရဲ့အစာကိုယူ၍ခွေရမပြီးမချအားလို့ပြောပြန်တော့
예수 का बाबे तारी पीरे असासा को कोई को मपीबो सुरा एडिनी दिसका को अम्यों तमिका नाले पुपिटे एडिटिंग में यूरा दिने नो खाना सुरा तुरो का मते चाबू एरा जमलो दिनी येसु का ताकू पी में असासा को कोई को मपीबो रे एडी खाना अम्यों तमिया को बिलू मेरा कोई लो मेरा कोई लो मेरे बिना मा खाना में तो मैं हो बारे तक है तादिए नो साबी लेजेंडे आया को कोई दी सादे मौलारे डिस्का को यीशु चारे खामा तदरो ये तो इरा लुम्यूटे मा जुड़ा लुम्यूटे मा नेंटे दिलुम्यू चिमारे जो जिसे गामती बु तें पिचिंटे आता है तेना पिचिबालो प्योले चिंगमा तू ये एक माँ सीधे तू ये जनीदे सॉरी तू ये तमीये अठेमा शोका सॉरी तमीये अठेमा हुई ने सू ये चीनों ने या आलू नी बापी डाले चचिन हुई ने सू ठुटवा दे तमी चचिन अनाजो का प्योना पिटे आमेन हालेलुया दिने में से दिने चुनौती दी बांग पे मासी दे चुनौती नहीं मासी दे रामे चुनौती aku cengma memang bima aku alung kuna ceri do alung ka चुनौती ये मीबा दी नीरे नियमा बाले सांडा प्या दी ने सितारे चाटे मा ओरे नो मा खेम्यू सुले दिदाइबे नो चौसिया दी सीदे ओरे नो जेडी ने पितुलु टूरिये अच्छा मातुरो निया दे मिता सुरे म्याय सी बारे आलू का कोई मिता सुरी सुले लुले सीदे रामे दी नी चुनौ प्यो प्या में खाना अम्यों तमी का तू ये यीशु के को जों चिचिना पेन तू एक माँ योगा ने से चिं खाया दे नसु ने से चिं खानिया दे तू ये तमी अते ताटे में चिचिना ना जो काप्यो दे दिमाग सीधे निकुमांग ना मालूम ते ये जों चिचिना पेन यीशु सी माँ तो चिचिना पेन ते ये मिता सुदी मेमा पी मासी दे पेतना दी मेमा पी मासी दे ते ये मिता सुई अनाजो का दी ते ये जों चिचिना पेन दी माँ यीशु का अनाजो का अंग सिंदे ते ये पेतना मिता सु पेतना मैं को यीशु का पीछे ने पिटे आमेन हालेलुया आलू खाना मत चाहिए ऐसा जब ते ये जों चिचिंगू पिया के नो कपड़ दो पमा मोतीबा ते ये जों चिचिंगू पिया के नो पिया के प्योरे सका पमा जों चिबा मोती नो ऐसा जब दी पिया के नो कपड़ दो को लेती तों तबा दिनी चलो लेती तों तब माफिटे पास्कुआले सुये तू ये मितासु को सुयेंगे तू ये मितासु को सितारी का पापु या सियानी दे लो होरे नो शारे तू ये मितासु अपेडिया मेरी तू नी मारी ठोपी दे अकुटी सितलो मयाबू चलो तेंदो मारी लो म्यू खानसा यारे लो शिदे दिनी में सोई ते ये जोंगी चिना पेन ते ये मितासु को पुया का कोई काम सामे आमेन दिनी का ने आले को म्यू चाहिए हालेलुया दिनी चलो तेता थेमा दिनी तेमा बा यीशु का प्योरे ngata mi tenai ba pesi chinale dini tempi si china ya gu ten yong ji pirama dini ten yong ji china be puyaka edi de ma tema pi ma pi de puyaka ten ye yong ji china ben alalo ma pi ba de hallelujah kudo me mau do tema me mau do tema Mie mau do tema long song pi song bie Mie mau do tema Mie mau do tema Mie mau do tema long song pi song de tando pama tando pama along song pi song de tando pama along song pi me mau do tema
Mie maudo tema, mie maudo tema, mie maudo tema, along song pi song de, mie maudo tema, mie maudo tema, mesoi, cito mesoi, de ceng mata ni pihak ke mie maudo tema tuan ni dah pide, mie kekenji simi. Martini, Puyaka Twino Kapado Takere, Te Amen Piba, no Kapado Gusila, to do them up to let's say Sutong Piba. A Mimi Manangato Sutong Piba, Sana Pia Dumia, did he cook the Mandi, Quaika Pirama, Teo Mamati Puyan, didn't he say Anna, O Metina Sinai Puyan. Dini Amimi Manangato Sutong Pita Young, Hallelujah, oh Shara Papa, Mima Pima Kusempia, Pide. Mune titi masanda pia ni de, tini kuro si pia. Oh me malu muna, kong ite mangga piladi, koi kama saba. Kong ite mamya kusile, kong ite mamya, kate kusile pare, kong ite mamya kate kusile, tini oh kamu, kami apine, oh sitante, sita, lete kali, me malu muna kukema, kero mawa. Let the tema go to Bashira Moban. A public no capodo de Teshian Piroma, low shepherd, talent the card of the no capodo pide. To know do it, Tishine, as you see me go quite chat open, total day. To know Sinalungu at Jensi. Tide no capodo, to no capodo on a Tide Turi. The Gulong Gemachin. Anato kangisi chingu yamelo no kapado chidai. Tini no kapado go chede tumia. No kapado go shong chide tu ete tadema chema chingu piba. O me chingu piba. Wow, kanda go chema ching. Puni kwa ashi chingu lo si pido muba. Tini atuta pieng. Mema pima kuro no kapado go silo pidama.
Sana penny to go, Kongan the money, something no mobile. Tong them are seated, or Tong Damia, the Yamu Panka in the Yade, to Miagul, I mean some Lopido Muba. Ye should not make be there. They need the Yamu one day, to Mia Pesico, who you there, Kadi, Piacidi, Piacicade, Sakago Kude, the Sita Zegu, Kuro Champion good Dampido Muba. This Sita Zelecani, I mean some Lomia Chingu Piba. Then gong song pide men on like gule kuro shembiad tugu dambido muban. We didn't know to Pashiba. Then it chanodo Bama Matanaibu. Name chano maside kuro no capado. Ape mema pe kong chipide, mema pe kong chipide, mema nengama lung the chimpide, mema lumio chimpi bade. Sita letekani, zeletekani, lumio chimpi bade. A papi kuro chuden bade. A papi can go to them bade. Dinima winning do a sago sabidoma. Kanda go to like a sago sama pipade. Kanda go to a sago same. Chapu pide and young boy named Mavune, little titi. Kuni little titi conchi pipa. Sado no yashi to Chemachingo pido moba. Nini tadi me go tapatabaluku sequeca masaba. Lame at the tama, ditemaka koane piwade. Kuro no capado pomazon juchin. Tabiro, attention at me me appreciate moba. Apakamelo mitado de legong. Taro Jesu kido get the chine. Taisino no pia lampia chima sachi na pondo de. The need to yell like the Yashi that Pomakala sent the city ni basido.